Hello ကျွန်တော်ကျေဆက်ပါဒီနေ့တော့ကျေဆက်ချရတဲ့အမေအတွက်ဒီတစ်စက်မှမပါဘဲနဲ့ရှူးရှင်းနဲ့သမင်းမိန်စေမဲ့ကချင်ရိုးရငါးကချင်ချက်ကိုအကောင်လိုက်ထူးထူးခြားခြားချက်ပြပြပါလူကြီးတွေဆိုတော့ကျမ်းမာရေးရအစီစိတ်တွေရှောင်နေရတာနဲ့ပဲကျေဆက်ကဘာချက်ပြီးရင်ကောင်းမလဲလို့စဉ်းစားလိုက်တော့ဒီငါးကချင်ချက်လေးကသူတို့အတွက်အသင့်တော်ဆုံးပဲလို့မြင်မိတယ်စိတ်ဖက်ဝင်အမြင့်ဖူးတွေမွေးအကြိုင်တွင်နဲ့ဆိုတော့အနံ့ကတင်းစိတ်ကိုကြည်လင်စေတယ်ဗျာကချင်ချက်ရဲ့အတက်ကတော့ဒီဖက်ဖက်ရွက်ပါပဲငါးကိုအကောင်လိုက်မပြတ်စီတော့ရေနဲ့နဲ့တင်အချိုထွက်အောင်လုပ်ပေးရတယ်ကြီးလိုက်ပါဦးခင်အိုထဲကအငွေ့ထောင်းနဲ့ထွက်လာတဲ့အနံ့ကတကယ်ကိုအိမ်ကိုအလွမ်းချင်စရာပဲအပြင်မှာအကောင်းဆုံးဆိုတဲ့ဟင်းတွေအများကြီးရှိပေမဲ့ခြေဆက်ကိုယ်တိုင်လက်စွမ်းပြပြီးချေရတဲ့သူတွေမြင်မြင်ရှိတ်စားနေရတာကိုကြည်ရတဲ့အရာတာကဘာနဲ့မှတဲ့မနိုင်တဲ့ emotion တစ်ခုပါပဲသူငယ်ချင်းတို့ရောဒီညနေမိသားစုအတွက်ခြေဆက်လိုမျိုးဘာဟင်းတွေချက်ကျွေးဖြစ်လဲခင်ဗျားတို့ရဲ့အတွေ့အကြုံလေးတွေကိုလည်းကိုမမမျှဝေခဲ့အောင်နော်နောက်ထပ်လည်းဒီလိုမျိုးကျမ်းမာရေးနဲ့ညီညွတ်တဲ့ဟင်းချက်နည်းတွေခြေဆက်ထပ်ပြောပြပေးမယ်အားလုံးပဲတာယာတဲ့ညနေခင်းလေးဖြစ်ပါစေ